အားလုံးဝင်မင်္ဂလာပါဒီနေ့တင်ဆက်ပေးသွားမယ့်ရုပ်ရှင်ကားကတော့1998ခုနှစ်မှာထွက်ရှိခဲ့တဲ့အချစ်ဟာတာမျိုးစားလေး6 Day 7 Night ဆိုတဲ့ရုပ်ရှင်ကားပဲဖြစ်ပါတယ်ရုပ်ရှင်လေးကိုယူဆအားပေးကြပါအောင်ခင်ဗျာရုပ်ရှင်အစားပိုင်းမှာမွန်ရိုးဆိုတဲ့အမျိုးသမီးကလှုပ်သွားနေတာမြင်တွေ့ရမှာပါသူမကနယူးယောက်မြို့မှာရှိတဲ့မဂဇင်းကုမ္ပဏီတစ်ခုမှာလှုပ်လုပ်နေပါတယ်သူမရဲ့ Boss မာဂျိုလီကကုမ္ပဏီအလုပ်တွေနဲ့ကောင်းရှုံနေပါတယ်မိုရိုနဲ့မာဂျိုလီတို့ကအလုပ်ကိစ္စဆွေးနွေးနေကြပါတယ်။နောက်တော့မိုရိုကသူမရဲ့ Baby Friend Martin C ကနေပန်စီဂျီဒီစီလက်ဆောင်ရခဲ့ပါတယ်။ညစာစားနေတော့ Friend ကမိုရိုကို Surprise တိုက်ပါတယ်။ Friend ရဲ့ Surprise ကအပူပိုင်းဒေတာကျွန်းကျွန်းစီကို6ရက်နဲ့9ညသွားရမယ့်ခီးစဉ်မှာ Friend နဲ့မိုရိုတို့ဇုံတွေကကျွန်းကိုရောက်တော့မိုရိုကသူတို့သွားကျင်တဲ့နေရာကိုလိုက်ပို့ပေးမယ့်လေရင်လေးကိုလိုက်ရှာပါတယ်။မိုရိုတို့ကိုအစကလိုက်ပို့မယ်ပြောထားတဲ့လေရင်ကအခြားနေရာရောက်နေလို့ Pilot Harry ကလိုက်ပို့ပေးမှာပါ။လေရင်ကခက်ရက်ရက်ဖြစ်နေတော့မိုရိုကစိတ်မကျဖြစ်နေပါတယ်။ဒါပေမဲ့ Harry ကဘာမှစိတ်မပူပါနဲ့တေချာစစ်ထားပါတယ်လို့ပြောပါတယ်။ Friend ကလည်းမိုရိုကိုစိတ်မပူပြောပြီးသူတို့ကလေရင်ပေါ်တက်လိုက်ကြပါတယ်လေရင်ပေါ်မှာအန်ဂျလီဆိုတဲ့အချော်လေးလည်းလိုက်လာပါတယ်လေရင်စီပီတိတ်မကြခင်မှာပဲသူတို့ကကျွန်းရဲ့အပန်းပြေစခန်းစီကိုရောက်သွားပါတယ်ညရောက်တော့ဒီနေ့ကသူတို့ရဲ့ RS တတန်း၃နှစ်ပြည့်နေပဲတော့လို့ Frank ကမွန်ယိုကိုပြောပါတယ် Frank က propose လုပ်တော့မွန်ယိုကလက်ခံလိုက်ပါတယ် Frank ကအခဏလေးပြင်ထွက်သွားတော့ Harry ရောက်လာပြီးမွန်ယိုကိုကြူပါတော့တယ်ခဏနေ Frank ရောက်လာတော့မွန်ယိုကိုခေါ်ပြီးပြန်သွားပါတယ်နောက်တနေ့မာဂျိုလီကမွန်ယိုကိုဖုံးဆက်ပြီးအနီးနားမှာရှိတဲ့ကျွန်းစီအလုံးနဲ့ခရီးထွက်ရမယ်အကြောင်းပြောပါတယ်မွန်ယိုလည်းအပန်းပြေနေခြင်းဖြစ်ပေမဲ့အလုပ်ကိစ္စဖြစ်လို့ Internet နဲ့လက်ခံလိုက်ရပါတယ်ပြီးတော့မွန်ယိုက Harry စီသွားပြီးသူမကိုပြန်ပို့ပေးဖို့ပြောပါတယ်အစကတော့ Harry ကပြန်မပို့ပေးဘူးလို့ညင်းပါတယ်ဒါပေမဲ့ညင်းမရအောင် RK အများကြီးပေးလိုက်တော့လိုက်ပို့ပေးမယ်လို့သဘောတူလိုက်ပါတယ် Frank ကတော့သူ propose လုပ်ပြီးပြီးချင်းမွန်ယိုကပြန်တော့မှဆိုတာသိတော့စိတ်ပြတ်သွားပါတယ်ဒါပေမဲ့မွန်ယိုကအကုန်စင်ပြေသွားမှာပါလို့ချွေးသိမ့်နေတယ်မွန်ယိုကမသွားခင်လေရင်ရဲ့ safety ကိုစိတ်ပူနေသေးလို့ Harry ကဘာမှမဖြစ်ပါဘူးလို့ပြောယူရပါတယ်လေရင်စီးနေတော့မွန်ယိုက Harry ကိုသူ့ရဲ့အလုပ်ကြောင်းကိုရောက်တက်ရရပြောနေတယ်လမ်းတဝဲမရောက်ခင်မိုးလေဝသကပို့ပို့ဆိုးလာပါတယ်ဒီချိန်မှာပဲအပန်းပြေစခန်းမှာ Frank က Angelic ကနေတာကိုကြည်ရင်သွားဖြည့်တဲ့နွားကြီးလုံနေတယ် Harry ကမိုးလေဝသကြောင်းသိရဖို့ radio ဖွင့်ပေမဲ့ line မမိပါဘူး Harry ကအချိန်နေမစိုးခင်အပန်းပြေစခန်းကိုပြန်လဲဖို့လုပ်ခဲ့တယ်ရုတ်တရက်လေရင်ကိုမိုးချိုးပစ်လို့ Harry က radio ကနေတဆင်အရေးပေါ်အကူအညီတောင်းနေတယ်မွန်ယိုကစိတ်ညစ်အောင်ဆေးတွေဆွတ်တောင်းနေလို့ Harry ကဒေါသထွက်နေတယ် Harry ကလေရင်စင်းဖို့နေရာရှာတော့အနားမှာကျွန်းကျွန်းတွေ့တာနဲ့လေရင်ကိုထိုးဆင်းလိုက်တယ်နောက်တနေ့မွန်ယိုကနိုးလာတော့လေရင်ပြက်ကိုမြင်ပြီးရှော့ရသွားတယ်လေရင်ပြက်ကိုပြင်နိုင်လားလို့မွန်ယိုကမိတော့ Harry ကမပြင်တတ်ဖို့လို့ပြန်ပြေတယ်မွန်ယိုကဖုံးဆက်မလို့ထုတ်လိုက်တော့ဖုံးကလိုင်းမမိပါဘူးဒီနေရာမှာအကြကြီးတောင်းတင်နေဦးမယ်ထင်တယ်လို့ Harry ကပြောတော့မွန်ယိုကရှင့်ကိုပေးထားတဲ့ပတ်စံတွေပြန်ပေးလို့တောင်းတယ်မွန်ယိုကလေရင်စီသွားရှာတော့အသက်ငယ်လေကိုတွေ့တယ်မွန်ယိုကလေနဲ့ကျုံးပေါ်ကနေထွက်ပြေးခြင်းပေမဲ့ Harry ကမလုပ်ဖို့တားတယ်အပန်းပြေစကမ်းမှာ Friend စီကိုမာဂျိုလီကဖုန်းခေါ်ပြီးမွန်ယိုဘမှာလဲလို့မိတယ်။ဒါကိုကြတော့ Friend တို့လည်းစိတ်ပူနေကြပါတယ်။ဒီတော့ Friend နဲ့ Angelie တို့ကမွန်ယိုတို့ကိုရှာဖို့တော့ဖွင့်ပါတော့တယ်။ကျုံးပေါ်မှာမွန်ယိုနဲ့ Harry တို့ကတောက်ရေလိုက်ရှာရင်းနဲ့တောရဲရောက်သွားတယ်။တောရဲ့အလေလောက်မှာရေကုန်တွေ့တော့မွန်ယိုကပြေးသွားတယ်။သူမအနားကိုတောဝဲတကောင်ကတ်လာလို့ကြောက်လန့်တကြားနဲ့ရေထဲပြေးဆင်းသွားတယ်။ကန်ဆိုးကျင်တော့ရေထဲမှာရှိနေတော့မွန်ယိုရဲ့ဘောင်းမီတဲ့မွေတကောင်ကလိလာရဲ့ခီးထွက်နေတယ်။ဒီတော့ Harry ကလည်းအလိုက်တတိနဲ့ပဲမွန်ယိုရဲ့ဘောင်းမီတဲ့ကမွေကိုနှိုက်ထုတ်ပေးလိုက်တယ်။ညရောက်တော့ Harry တို့ကနေကင်းတို့ကအမဲလိုက်ထားတဲ့ငှက်သားကိုမိခင်စားရင်နဲ့အာလုပုတ်နေကြတယ်။ခဏနေတော့ငါလည်းအိတ်ချင်ပြီးနေလဲအိတ်တော်လေးပျော်ပြီးအိတ်ပျော်သွားကြတယ်။မနက်လင်းတော့မွန်ယိုကလေရင်တန်းကြားလို့လန့်နိုးလာခဲ့တယ်။မွန်ယိုက Harry ကိုနှိုးပေမဲ့နှိုးမရလို့မိကြီးကိုပဲယူလိုက်တယ်။ပြီးတော့မိကြီးပြက်ခါနီမှာအိမ်မုံဆုံးမွားတဲ့ Harry ကမွန်ယိုရဲ့လက်ကိုလှမ်းရလိုက်လို့မိကြီးကနေရာလွဲသွားတယ်။မိကြီးကိုမလိုဘဲဖြုံးနေဆိုပြီး Harry ကမွန်ယိုကိုပြဿနာရှာပါတယ်။အဲ့မှာပဲရန်တွေဖြစ်စကားတွေများကြပါတော့တယ်။တစ်ဖက်မှာလည်း Friend တို့ကမွန်ယိုတို့ကိုရှာမုံတော်မင်းသားကြီးလုံနေပါတယ်။ကျုံးပေါ်မှာမွန်ယိုတို့ကအချက်ပြမိလို့ဖို့နေရာလိုက်ရှာကြရင်မြေကြီးကွက်ပြီးဂူရဲပြုတ်ကျသွားပါတယ်။ဂူရဲကနေရောက်အောင်ထွက်ပြေးတာနဲ့ကျုံးရဲ့အမြင့်ဆုံးနေရာအထိကိုတက်ပါတယ်။ထိတ်ဆုံးရောက်တော့ဘာအချက်ပြမိမှမရှိဘဲတကယ်ကိုခေါင်လုံးနဲ့ကျုံးမှန်းတိခဲ့ရပါတယ်။ရုတ်တရက် Harry ကဟိုးဝေးကြီးမှလေဒီစင်းကိုမြင်လိုက်ပါတယ်။ Harry ကလေစီကိုမနဲ့အမိရောက်ဖို့စီစဉ်ဆွဲရင်တောင်းအောင်ဆင်းလာကြပါတယ်။ညရောက်တော့သူတို့ကအသက်ငယ်လေးကိုလော်ရင်မနဲ့ကတွေ့ခဲ့တဲ့လေစီကိုတွေ့ပါတယ်။မနဲ့ရောက်တော့သူတို့ကနောက်ထပ်လေကြီးတစ်စီးကိုတွေ့ပါတယ်။မန်ဘလူးနဲ့တေချာကြည့်လိုက်တော့ပင်လယ်ဓားများလေကြီးဖြစ်နေပါတယ်။ပင်လယ်ဓားများတွေကသူတို့ကိုတွေ့သွားပြီးတော့တတ်မလို့လိုက်ပါတယ်။မွန်ယိုတို့ကကမ်းခြေပေါ်တက်ပြေးကြပေမဲ့ဓားများတွေကဖမ်းမိသွားပါတယ်။မွန်ယိုနဲ့ဟာရီတို့ကဓားများတွေကိုလှည့်စားပြီးထွက်ပြေးခြင်းနဲ့လမ်းစုံကိုရောက်သွားပါတယ်။အောက်ကိုငုံကြည့်လိုက်တော့ပင်လယ်ဖြစ်နေတာနဲ့ပဲသူတို့ကခုန်ချလိုက်ပါတယ်။ဒီလိုနဲ့သူတို့ကကျွန်းရဲ့အခြားဘက်ကိုရောက်သွားပြီးကမ်းခြေရောက်တော့ရှူရှဲတွေကြွေးကြပါတယ်။သူတို့ကကျွန်းရဲ့အထက်ဝင်လာခြင်းနဲ့ဒုတိယကမ္ဘာစစ်ကလေရင်အဟောင်းကိုတွေ့ခဲ့ပါတယ်။နောက်တနေ့မနေ့မှာ Harry ကကျုံးပေါ်ကနေထွက်ဖို့လေရင်ကိုပြင်ဆင်နေပါတယ်။အပန်းပြေစခန်းမှာတော့ Frank က Angelic ကိုရေနံတူးခဲ့ပြီးပါပြီ။တချိန်တည်းမှာပဲ Harry နဲ့ Moyo တို့ကလေရင်ပျက်စီကအပိုင်းတစ်ချို့ကိုသူတို့ရဲ့လေရင်စီကိုတည်လာခဲ့ပါတယ်။အပန်းပြေစခန်းမှာ Frank နဲ့ Angelic တို့ကစားတောက်နေကြတော့ Manager ရောက်လာပြီး Harry နဲ့ Moyo တို့ကိုရှာဖို့တော့ဖွင့်တဲ့ကိစ္စရပ်ပစ်လိုက်ပြီလို့ပြောပါတယ်။ကျုံးပေါ်မှာ Harry နဲ့ Moyo တို့ကလေရင်ရဲ့ပျက်စီသွားတဲ့အပိုင်းတွေကိုပြင်ဖို့လိုအပ်တာတွေစုနေပါတယ်။သူတို့ကဟိုဘက်ကျုံးမှာတွေ့ခဲ့တဲ့လေရင်ရဲ့ပျက်စီတစ်ချို့နဲ့ဖြုတ်ဆက်လို့ရင်းနဲ့နောက်ဆုံးမှာတော့သူတို့ရဲ့လေရင်ကိုအလုံးစုံပြင်ပြီးခဲ့ပါပြီ။ရုတ်တရက်ခုနကတွေ့ခဲ့တဲ့ပင်လယ်ဓားများတွေရောက်လာလို့အမြန်ထွက်ပြေးဖို့လုပ်ရပါတယ်။ဓားများတွေကလက်နဲ့တွင်နဲ့ပြစ်ခတ်တော့ Harry ကဒဏ်ရာရသွားပါတယ်။ Harry ကဒဏ်ရာရနေလင့်နဲ့ပဲလေရင်တဲဝင်ပြီးစနိုးပါတယ်။နောက်ဆုံးမှာတော့လေရင်ကထွက်လာနိုင်ခဲ့ပါပြီ။ဓားများတွေကလေရင်ကိုပြစ်ပေမဲ့ကတ်တီလေးလွဲသွားပါတယ်။လေရင်ကပြန်ဖို့အချိန်ယူနေတော့မှပဲအရှိမရှိတဲ့ပင်လယ်ဓားများလေကြီးနဲ့ပုံမိပြီးတော့လေကြီးကပေါက်ကွဲသွားပါတယ်။ Harry ကသွေးထွက်များနေတော့လေရင်မောင်းနေတော့သတိမေ့သွားမှဆိုလို့မွန်ယိုကိုလေရင်မောင်းနေတယ်ပြောပြနေပါတယ်။တချိန်တည်းမှာပဲအပန်းပြေစခန်းမှာမွန်ယိုနဲ့ Harry တို့တေးပြီးလို့ယူဆပြီးအာသူဘလုံနေပါတယ်။
လင်းပေါ်မှာဟာရီကသတိမေ့သွားလို့မုံယုကလင်းမောင်းနေရပါတယ်အတူပါလုံနေတော့ရုတ်တရက်လင်းရင်တန်းကြားလို့မောကြီးလိုက်တော့မုံယုကလင်းရင်ဖြစ်နေပါတယ် မုံယိုကလေယံကိုကမ်းချီပေါ်ထိုးဆင်းလိုက်ပါတယ်ဖရန်ကရောက်လာပြီးဟာရီတက်ဆရာဝန်ခေါ်ပေးပါတယ်ပြီးတော့ဖရန်ကမုံယိုကိုဗာဖြစ်သွားသေးတယ်လို့ကြည့်နေပါတယ်ဖရန်ကစိတ်ကနာမငြိမ်ဖြစ်နေလို့မုံယိုကဗာဖြစ်နေတာလေလို့မေးတော့ဖရန်ကသူနဲ့အန်ဂျလီတို့အကြောင်းကိုဝန်ခံခဲ့ပါတယ်နောက်တနေ့မုံယိုကဆေးဥမှာဟာရီကိုလူနာသတင်းမေးခဲ့ပြီးတော့ပြန်တော့မှဖြစ်လို့နှုတ်ဆက်ခဲ့ပါတယ်
ချုံဝင်ခံခဲ့ပါတယ်ပြီးတော့အနန်းကျင်းဖလှယ်ရင်ပွဲဖက်ကဇန်လလေးလည်းပြီးဆုံးသွားခဲ့ပါပြီနားဆင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုထူးပင်ကျေးဇူးတင်ရှိပါတယ်